ကျွန်တော်ကြည့်ပြီးရမလဲခွန်ထဲမှာစောက်သွားတိုင်းရက်ခွန်ထဲရလူတွေတတော်ဝမ်ဘဲဝမ်ဘဲတဲ့ဟာကျွန်တော်နွားလို့ပြောတာလားမအော်မောင်ကလေဘာလို့နွားလို့ခေါ်ရမှာလဲမဝမ်နဲ့ချစ်ရတဲ့ဘဲမို့လို့ဝမ်ဘဲလို့ခေါ်တယ်